အားလုံးမင်္ဂလာပါဒီနေ့ဦးသိန်းတင်မဲ့အိတ်သေးသင်ခန်းစာကတော့ရက်စွဲတို့ရေရွက်တဲ့သင်ခန်းစာပါရက်စွဲတို့ရေရွက်မယ်ဆိုတော့အစရက်နဲ့အဆုံးရက်ဆိုပြီးနှစ်ခုရှိရမှာပါဒါကြောင့်မလို့ A1 နဲ့ B1 ကိုမောင်းနဲ့ဆွဲပြီးဆက်လက်မှတ်လိုက်ပါပြီးရင် Ctrl 1ကိုနှိပ်ပါဒိတ်ကိုနှိပ်ပါဒိတ်ထဲမှာကိုလိုချင်တဲ့ပုံစံလိုက်ရှာပါရှိဦးဆိုရင်တော့ Custom ကိုနှိပ်ပါ Custom ထဲမှာကိုကြိုက်တဲ့ပုံစံရိုက်ထည့်ပါဦးစင်းကတော့ရက်လနဲ့ပုံစံရိုက်ထည့်ထားပါတယ်ပြီးရင်တော့ OK ကိုနှိပ်ပါရက်စွဲတစ်ခုရိုက်ထည့်ကြည့်ပါမယ်23ရက်12လ1989ပြီးရင်တက်ကြီးကိုနှိပ်ပါဒီနေ့ရက်စွဲရိုက်ထည့်ကြည့်ပါမယ်23ရက်4လ2019ပြီးရင်တက်ကြီးကိုနှိပ်ပါအော်တိုဆန်းကိုတစ်ချက်နှိပ်ပါမောဖန်ရှင်ကိုနှိပ်ပါဟိုဒီထဲမှာအော်ရွေးပေးလိုက်ပါဒီမှာနောက်ကဒေးကိုရွေးပေးလိုက်ပါပြီးရင် OK ကိုနှိပ်ပါဒီမှာ Start Date ကိုမေးနေပါတယ် Start Date ဆိုတော့ A1 ကိုတစ်ချက်နှိပ်ပေးလိုက်ပါပြီးရင်ဒီမှာ End Date မှာမောင်းနဲ့တစ်ချက်နှိပ်ပါ End Date ဆိုတော့ B1 ကိုရွေးပေးလိုက်ပါပြီးပြီဆိုတော့ OK ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်23ရက်12လ1989ကနေပြီးတော့ဒီနေ့23ရက်4လ2019အထိဆိုလို့ရှိရင်ရက်ပေါင်း9124ရက်ရှိသွားပါပြီဒီတော့ဆိုတော့အားလုံးနားလည်မယ်လို့ထင်ပါတယ်